အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့သူကိုယ်သူတေဘီဟုထင်ခဲ့သူဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်။ရှေးနှစ်ပေါင်းများစွာကအိန္ဒိယနိုင်ငံမှာရှိတဲ့ရွာတရွာမှာသရောင်းစားတစ်ဖွဲ့နေထိုင်ကြတယ်။သူတို့ဟာအရောင်းအဝယ်လုပ်ငန်းကိုမလုပ်ကြဘဲအလွန်စင်ရဲကြပြီးတအိမ်ဝင်တဝင်ထက်တောင်းရဆတောက်ပြီးအသက်မွေးကြတဲ့သူတွေပေါ့။သူတို့ကိုလူအများကသူတော်စင်တွေလိုထင်ပြီးအစာအစာနဲ့ငွေကြေးတွေလှူဒန်းကြတယ်။တကယ်တော့သူတို့ဟာသူတော်စင်တွေမဟုတ်ကြဘဲပြင်းရီပြီးအလုံးမလုံလိုကြတဲ့သူတွေပုံ။ဒါအပြင်သူတို့ဟာအားလုံးလိုလိုပဲရိုးအားပြီးတော့တုံအားတဲ့သူတွေ။ထိုသူများအကြမှာဒန်တကားလို့ခေါ်တဲ့သူတယောက်ရှိရဲ့။သူတို့အထက်မှာပို့ပြီးရိုးသားတဲ့သူပုံ။မိုးရင်တနည်းမှာတော့ဒန်တကားဟာသူ့ရွာအနီးမှာရှိတဲ့တော်ရဲကိုထိန်းကုပ်ပို့သွားခဲ့တယ်။အတန်ရှိတဲ့အကိုင်းမှရှိတဲ့မြင်မာတဲ့တပင်ရဲ့အဖျားကိုင်းပေါ်မှာထိုင်ပြီးအရင်ပိုင်းကိုသူစတင်ဖြတ်တောက်နေတာပေါ့သူအချိန်မှပဲအရီတော်တဲ့ကိုဖြတ်ပြီးသွားတဲ့ခရီးတဲ့တချို့ကသူလုံနေတဲ့ပုံကိုမြင်ပြီးဟာငတုံးရဲ့မင်းထိုင်နေတဲ့အကိုင်းရဲ့အရင်ပိုင်းကိုမဖြတ်သင့်ဘူးလေအရီလိုလုံရင်မင်းတကိုင်းနဲ့တတူကြပြီးတည်လိမ့်မယ်လို့အော်ဟေပြောဆိုကြတယ်တန်တကာကတော့သူကိုတတိပေးနေတဲ့ရစိမ့်တွေကိုခရုတ်မဆိုင်ပဲသူ့အလုပ်သားသူဆက်လုံနေခဲ့တာပေါ့သူဟာအကိုင်းကိုလက်သက်သက်နဲ့အောင်ဖြစ်နေရင်ရုတ်တရက်တကိုင်းကျိုးတံပေါ်ပေါက်လာပြီးအကိုင်းလည်းမြေပေါ်ကိုကျသွားခဲ့တယ်။ထို့အတူဒန်တကာလည်းပြုတ်ကျသွားတာပေါ့။သူကမြေကြီးပေါ်မှာလဲနေရင်လူရောလူအားတကိုယ်တည်းအနေနဲ့ဟောခီးတယ်တွေကသိပညာရှိကြတာပဲ။သူတို့ပြောခဲ့တယ်လို့အကုန်ဖြစ်လာတယ်။ငါကြမယ်လို့သူတို့ပြောတယ်ငါကြတယ်။သူတို့ပြောသေးတယ်ငါကြရင်တေမာပဲတဲ့ငါကြခဲ့တယ်။ဒါကြောင့်ငါတည်ပြီးရမယ်တဲ့။သူဟာတည်နေတယ်လို့မျိုးထိုနေရမှာပဲအတန်ငယ်လဲနေလိုက်တာပေါ့မလှုပ်ရှားပဲမျက်လုံးတွေကိုပိတ်ထားတယ်အသက်ကိုယ်တော့မှစူးစမ်းပြီးတော့မရှူဘဲနေခဲ့တယ်ထိုအချိန်သူတို့တွေကလူတစ်ယောက်ကအဲ့ဒီတော်တွေကနေဖြတ်သွားခဲ့တယ်သူတို့ဟာဒန်တကာလှဲနေတဲ့နေရာကိုရောက်တော့အစာကဒန်တကာဖျားနာနေတယ်လို့ထင်ကြတာသူတို့သူ့ကိုမထူဖို့စူးစမ်းကြတယ်ဒါပေမဲ့ထူလို့မရကြဘူးသူကိုစကားဆိုကြည့်ကြတယ်ဒါပေမဲ့အသက်မပြူဘူးဒါနဲ့သူတို့လည်းတနာစရာကွာသူတေးပြီးထင်းနေငါတို့သူကိုရွာပြန်တဲကြပြီးအာသူပါကိုမင်းမမုတ်ခင်စူတောင်းမြတ်တာပူတာကြရအောင်လို့ပြောကလဲဘော်ကိုတင်ကြပြီးဖြေးလေးစွာနဲ့ရွာကိုရှေးရှူလျှောက်လာခဲ့ကြတယ်တောကိုဖြတ်ကျော်မိလို့လမ်းမကြီးကြီးကိုရောက်လို့တနေရမှာတော့လမ်းမကြီးပေါ်မှာလမ်းမငယ်နှစ်ခုအပြည့်ခွဲထွက်သွားတယ်ထိုနေရာကိုရောက်တော့သူတို့ရက်လိုက်ကြတာပေါ့အကြောင်းကတော့ဘယ်လမ်းကိုရွေးရမယ်ဆိုတာသူတို့မသိတာကြောင့်ပဲတခြားတယောက်ကငါတို့ညာဘက်သွားရမှာဆိုပြီးထားပြောတယ်။သူတို့အားလုံးစိတ်သဘောချင်းမတိုက်ဆိုင်လို့လှဲကိုရထားကြတာပေါ့။နောက်ဆုံးတည်နေတဲ့တံဆောင်စားကအငင်းဘွားတန်တွေကိုဆက်လက်နားမထောင်နိုင်တော့ကြောင့်တငယ်ချင်းတို့အချင်းချင်းညှင်းကုန်မနေကြနဲ့။ငါအသက်ရှင်စဉ်တုန်းကဆိုရင်အမြဲတမ်းညာဘက်လမ်းကသွားတယ်လို့ဩပြောလိုက်တယ်။ထို့အခါအခြားသူတယောက်ကလည်းတွေ့ရင်မဟုတ်လား။ငါမှန်နေတဲ့ဒန်တကာကငါပြောတာကိုသဘောတူတယ်။သူ့ကိုချင့်ယုံတင်တယ်သူအသက်ရှင်စဉ်တုန်းကတကားမှလိမ့်မရွက်ခဲ့ဘူး။ဒါကြောင့်ငါတို့ညာဘက်လမ်းကရွေးကြစို့တယ်။တခြားသူတယောက်ကလည်းသဘောတူလိုက်တာပေါ့။ဒါပေမဲ့သူတို့စတင်ထွက်ခွာမယ်ပြုစင်မှာပဲလူတယောက်ရောက်လာပြီးမင်းတို့တငယ်ချင်းကဘာဖြစ်တာလဲ။သူနေမကောင်းဖြစ်နေရလားလူမေးတယ်။သူတို့ကလည်းသူနေမကောင်းတာမဟုတ်ပါဘူး။တည်နေတာပါလူပြန်ဖြေလိုက်တာပေါ့။ခန္ဓာကိုယ်ကိုမြေမမြုပ်ခင်မြေတောင်ပို့ဆူတောင်ပို့ယူလာခဲ့တာပါတဲ့။သူအချိန်မှာပဲလှဲဘော်ကလူသေးအသက်ရှူနေတာကိုဒစိမ့်တယောက်ကသတိပြုလိုက်မိပြီးခမည်းတော်မာနေပြီဗျလှဲဘော်ကလူကအသက်ရှင်နေတုန်းမှာပဲသူအသက်ရှူနေတာဘလို့လို့သိနေမှလေလို့ပြောတယ်တရောင်စားတွေကလည်းဒန်တကာဘက်ကိုလှဲပြီးသူသေးပြီလားမသေးသေးဘူးလားလို့မေးတယ်ဒန်တကာကလည်းဟုတ်တယ်ငါသေးပြီလို့ဩပြောတယ်ဟိုပညာရှိတွေပြောတာကိုငါယုံနေသူတို့ကငါလိမ့်ကြလိမ့်မယ်လို့ပြောခဲ့တာငါလိမ့်ကြခဲ့တယ်ဒါကြောင့်သူတို့ပြောတာမှန်နေငါကြခဲ့ရင်ငါတင်မယ်လို့လေသူတို့ပြောသေးတယ်။သူတို့ကမှန်မှန်တာမပြောဘူး။ဒါကြောင့်သူတို့ပြောသမျှငါယုံရမယ်လို့ပြန်ပြောတယ်။တခြားတရောင်စားတွေကလည်းဟုတ်တာပေါ့လို့ထောက်ခံကြတာပေါ့။ငါတို့တငယ်ချင်းရဲ့ခန္ဓာကိုယ်ကိုမြုပ်ပြီးမြစ်တာပို့ဆူတောင်းခြင်းလို့ကိုလှုပ်ကြဆိုးတယ်။ထို့အခါသစိမ့်ညီအနံတစ်ယောက်ကသူတို့ကိုစူးစမ်းပြီးကျွန်တော်စရာဝန်တစ်ယောက်ပါ။အဲ့ဒီလူအရာတွေကိုသိနေတာကျွန်တော်ကိစ္စပါ။လူတယောက်အသက်ရှူနေသေးတယ်ဆိုရင်အဲ့ဒီလူကမသေးပါဘူး။လူတယောက်သေးမသေးမပြောခင်သူ့ရဲ့ရင်ပန်းနာကိုကပ်ပြီးနားထောင်ကြည့်ရပါတယ်။သူ့နှလုံးနဲ့အနီးဆုံးနေရာကိုပေါ့။
နှလုံးစီကတွန်းထုတ်သွားတဲ့သူရဲ့အတန်းကိုနားထောင်ခြင်းနဲ့တင်းမသေးသည့်နိုင်မာရီလူရှင်ပြရဲယူအားကြတဲ့တထောင်စားတွေကသဘောပတ်မပေါက်တော့မသိပါဘူးဘလို့ပဲဆိုစီဆရာဝန်ကအခြားတထောင်စားတွေကိုရှင်းနေစမှာလူတွေကထရက်ပြီးတော့ထွက်ခွာသွားပါတော့တဲ့ကွယ်အခုတင်ဆက်ပေးမှာကတော့တခွန်တိုင်ပွဲတူရှင်နယ်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်ရှင်တယောက်ကကရားအနယ်ဝင်တို့ရဲ့ဘိုးဘီဖြစ်တဲ့သူတွေဟာမိုးထီမြမာရဲ့အခြားကဘာတောင်ထုပ်တစ်ခုမှာနေထိုင်ခဲ့ကြတယ်လို့ဆိုရယ်သူတို့တွေဟာတစ်နှစ်တစ်ကြိမ်ပျော်ဝဲရှင်ပွဲတွေပြုလုပ်ကြရမှာတိုင်အမျိုးမျိုးကိုစိုက်ထူပြီးပွဲတွေကျင်းပကြတယ်အဲဒီလိုတိုင်တွေစိုက်ထူပြီးပွဲကျင်းပတဲ့အခါကွဲလွန်သူမိဘတွေနဲ့အကြီးအကဲတွေကိုလည်းပူဇော်ကြော့ကြတယ်ဘိုးဘွားတွေကိုလည်းကြော့ကြတာပေါ့အကြီးအကဲနဲ့ဘိုးဘွားတွေဖြစ်ကြသူတွေကလည်းသူတို့ဆံပြော်ရနေရဒေတာစီပင်ဝါပြောစီဖို့ရနဲ့ကျမ်းမာချမ်းသာပြီးဖုံတကူတို့တက်စီဖို့ပါစုမုံကောင်းနေတောင်းမိကြတယ်။အဲဒီဒေတာမှာပွဲတော်ကိုတရားဤလူပွဲတော်လို့နမည်မိကြတယ်။တရားဤလူဆိုတာကနတ်ပတာပွဲလို့အဓိပ္ပာယ်ရတယ်။တို့မှကနတ်အမျိုးနွယ်ဖြစ်တာကြောင့်ကိုးကွယ်ပြီးသူမိဘတွေကတစ်နှစ်ကိုတစ်ကြိမ်ပွဲကျင်းပါပြီးတော့ပူဇော်ကြတော့ကြတယ်။မိုးတီမြင့်မှာအချားကဘာတောင်ထိပ်တနေရာမှာနေထိုင်ကြစဉ်ခါကတိုင်တွေစိုက်ထူပြီးပွဲကျင်းမှကြတဲ့ခါဖိုဟဲလို့ခေါ်တဲ့အပင်ကိုရွေးချယ်ပြီးတော့လှုပ်ကြတယ်။ပထမဦးစွာဘော်ဘီခေါ်အမမျိုးကိုဖြုတ်ခုတ်ဖြတ်ပြီးတော့စိုက်ထူကြတယ်။အဲဒီနောက်ထိုမောခေါ်တဲ့အပင်ကိုခုတ်ဖြတ်ပြီးအဖို့တိုင်လှုပ်ကြတယ်။နောက်သောအခါကရအခေါ်ထိုးဖို့တိုင်ဖြစ်တာပေါ့။အဲဒီကမှအစဉ်ပြောင်းပြီးတော့ကုထိုးဖို့တခွန်တိုင်ဆိုပြီးဖြစ်ပေါ်လာခဲ့တယ်။ဒီလိုနဲ့နှစ်ပေါင်းအတန်းကြာလာတဲ့အခါမှာတော့မူတီမြန်မာတဲ့အခြားကဘာတောင်ထုပ်နေရာမှာပြုတ်လို့ဖို့မတင်းလို့ရီစားပြီးကရအနယ်ဝင်တို့နဲ့ဘိုးဘီရီဟာကဘာမီပြီးတိခံမော်ကလောဆိုတဲ့ကဘာမီပြီးရက်ကိုစင်တလာခဲ့ကြတယ်။အဲဒီလိုတပြေးပြေးတစားတစားစင်တလာခဲ့ကြတယ်။သူတို့ဟာတောင်ကြီးတောင်ဆွဲကွက်ကွက်ကကအကောင်နှစ်ခုအနီးကိုရောက်တယ်။တောင်တလုံးက၄တောင်ပုံစံရှိတဲ့အတွက်ဆူတူခဲငူးလို့အမိတွင်နေတခြားတောင်တလုံးမှာတော့ရှစ်ထောင်ပုံတည်းရှိတဲ့အတွက်စူတူကဲကလေးဆိုပြီးအမိတွင်ခဲ့တယ်။အဲဒီနေရာဒေသရဲ့ယာတိအိုတို့ကတမုန်ထူချတယ်။နေနေညာအချိန်ကာလတို့ကလည်းကြွာချလာပြီးနေ၃နှစ်ညာ၃လဆိုတာကိုဖြစ်တယ်။ညာ၃လစတိုင်းမှောင်ပြီးနေရအချင်းချင်းတဦးလက်ကိုတဦးဆန်းပြီးလုကင်ကြရတယ်။အဲဒီနေရာဒေသမှာသူ့ကိုကြာရှည်နေနိုင်စွမ်းမရှိကြဘူး။ဒါကြောင့်နေရအသစ်ရှာဖို့အတွက်ကြံစီကြပြန်နေ။အဲဒီခါမှာတော့ကြောက်တကားကြီးတစ်ခုနယံကြီးတစ်ဘွယ်ကစီးပြီးတော့ရှိနေတာကိုတွေ့လိုက်ရတယ်။ကြောက်တကားကြီးရဲ့အပေါက်ကလေးတွေမှာတော့ပြင်ပကိုထိုးပေါက်ထနိုင်တဲ့သရဝါလေးတွေကိုရှာဖွေကြတဲ့အခါပြားတစ်မျိုးနဲ့တခိုးလိုခေါ်တဲ့အကောင်ငယ်ကလေးကိုတွေ့တယ်။အဲဒီအကောင်ငယ်ကလေးမျိုးကိုနေရရှာလှုပ်ပြီးမကြခင်ပြန်လဲရောက်ရှိလာခဲ့ပြီးတော့နေရတွေ့ရှိကြောင်းပြောပြတာပေါ့။နေရအစ်စ်ကိုတွေ့ရှိကြောင်းသိရလင်ကစားကြောက်တကားကြီးကိုထွင်ပေါက်နိုင်ဖို့အရေးကခက်ခဲကြပြန်ရော။အဒီခါမှာသူတို့ရဲ့မြင်းတွေအကူအညီနဲ့ဖြိုပြက်ဖို့ကြံစီကြတယ်။ငွေရောင်ပြောင်းလဲနေတဲ့မြင်းရဲ့ကျိုးဟာအချိန်ချင်းတိုက်ဖက်ပဲများလာတော့ကျိုးပယ်သွားခဲ့တာပေါ့။ကြောက်တကားကြီးကတော့မပြိုပါဘူး။အဒီချိန်ကစပြီးမြင်းတွေမှာအခုလိုမျိုးကျိုးမပါတော့ဘူးလို့အဆိုရှိကြတယ်။ဒူရီယာအချိန်မှာတော့ဆင်နဲ့ဖြိုပြက်ဖြိုရာကြံစီကြပြန်နေ။ဆင်နဲ့အချိန်ချင်းဖြိုချက်ကြရမှာတော့ဆင်နှမောင်းတွန့်လင်းသွားခဲ့တယ်။ဒါပေမဲ့ကြောက်တကားကြီးကတော့မပြိုနိုင်သေးပါဘူး။အဲဒီအခါကစပြီးတော့ယနေ့တိုင်းစင်ရဲ့နှမောင်းမှာတွန့်လိမ့်နေခဲ့တယ်လို့ဆိုကြတယ်။တတိယအကြိမ်မှာတော့ကျွဲနဲ့ဖြိုဖျက်ဖို့ကြိုးစားကြပါတယ်။ကျွဲရဲ့ကျိုးဟာခွေးကောက်ပုံပယ်သွားခဲ့ပြန်နေ။ဒါပေမဲ့ကြောက်တကားကြီးတော့မပြိုသေးဘူး။အဲဒီအခါကစပြီးကျွဲကျိုးကခွေးကောက်ပြီးအထစ်ထစ်တွေဖြစ်ပေါ်လာစေတာအခုဒီပဲတဲ့။အဲဒီအခါမှာတော့လူတွေဟာသူတို့ရဲ့အရှင်တခင်နတ်မင်းကြီးတန်ကိုချဉ်ကပ်ချက်ကြတယ်။ပြီးတော့တောင်းပန်လျှောက်ထားခဲ့တာပေါ့။နမင်းကြီးကကြောက်တကားကြီးကိုမီးထိုးဖြိုဖျက်ဖို့အတွက်ကရိုဒူဘလီလို့ခေါ်တဲ့ကြေးဖိုကြီးတစ်ခုကိုပေးတယ်။လူတို့ဟာမီးသွေးသုံးသင်းကိုရှာဖွေပြီးတော့ယူလာခဲ့တယ်။အလွန်အားကောင်းတဲ့ဝက်ဝံနဲ့ဖိုထိုးဖို့အကြံတင်ကြပြန်နေ။ဝက်ဝံကြီးဟာဖိုထိုးပြီးတဲ့အချိန်ကစပြီးတော့အပေါ်ပိုင်းမှာကြီးဖိမာသေးပြီးအခုတိုင်ဖိုထိုးဟန်သွားနေတယ်လို့ဆိုကြတာပေါ့။ဝက်ဝံကြီးနဲ့ဖြိုဖျက်ပေမဲ့ကြောက်တကားကြီးကလုံးဝပြိုပြတ်လို့မသွားသေးတာကြောင့်နမင်းကြီးရဲ့ခွင့်ပြုချက်အရတင်းခွေချက်နဲ့ဖြိုဖျက်ဖို့အတွက်ကြံစီကြတယ်။တင်းခွေချက်ဟာကြောက်တကားကြီးကိုပါးစပ်နဲ့အချိန်ချင်းခါခါကိုက်ဖဲရတော့နောက်ဆုံးကြောက်တကားကြီးလုံးဝပြိုပြက်သွားတာပေါ့။တင်းခွေချက်ရဲ့သွားတွေလည်းအလုံးနီးပါးကျိုးပဲ့သွားခဲ့။တင်းခွေချက်ဟာသူ့ရဲ့သွားတွေကျိုးပဲ့ပျက်စီးသွားတာကြောင့်အစားအစာချင်းကမတက်နိုင်ကြဘူး။
ทีรอนันเมนจีทางกูเชิงกับบีอาซาตองเนี่ยนันเมนจีก็เลยทำไมเจ้าดีกูไปตั้งนานเกินทิ้งขี้เช้าทำไมเจ้าดีกูซาบีกงตัวรอทำมันตามยันเนี่ยนันเมนจีก็ติดปงติดสวยดีกูชาบีบีซาตองผมไม่จ่ายเลยทิ้งขี้เช้าเลยไอ้ทิ้งก็ซาบีรอชาโกอาซาพีซาชายาบารอเลย เจ้าตะกาจีลงว่าผิวเปียตาไปเลยนะลู่อาลงเนี่ยตะกาตรีเซนนี่ฮะอลู่อายันเนี่ยดูทว่าจะรับบ่ดีรอเมียเยจูฮะจูไปเกเรเจ้าตะกาจีเอทว่าประมาณเจ้ายี่เขารับบ่เมียฮะไอ้ข้าก็ทราบีจูมาปักตัวบ่ดีโลเนี่ยมันน่าดีบ่ลู่รู้ฮะตรีเซนนี่กูตะกาจีตะกาจีสี่สิบปีรอพาจันเนี่ยไล่ปลาลายอะไรเจ้ายังกูมีเมียเกเรไอ้ดีมาจักกะลู่รู้เอทว่าเจ้ายูกูทุยันเนี่ยว่ากะ ลูโรเย่เล็กเปียกูข้อยู่ว่าอย่าเล็กปลาละจังเปียสุเลยจังกูไม่จีเดียกามาเลยจังก็มาเข้าสู่วารีกูกากวยปีบามีลูรีอัตราเบกินอ่ะแต่เบียเซโลดากูเลยแคมปีเมลูพีเลยคุยกันรอซาลาปงงคอเนปูโจเวกูแคมปีบามีลูคลีบิวเลยจวยเซนเนมีนุกูสลัมมีเมียนาโปจวยกาทุนน้องจวยดาวอยู่เลยเซงาเต้าหัวจะดาวอยู่เลย มีงาเจ้าจารีเดต้องเดต้องเสียตัวลายมาต้องมีอยู่เลยลูกอดีตพี่สุเกลีอะไรลูกไม่มีสิ่งใจบีเรนออกมาหรอกขยี้เส้นตาใจยาโน้คอร์เรนจิตเอ็นนากูใส่ยาตัวจารีอะไรค่ะลูรีเลยเว้นดูเว้นบริโกเตยูบีรอแต่พักแกงกูบูเซงกูขันสีรอเซงามันหายอยู่บูท้าจังเซงกูโชโนนิมาเส้นตาสิเกบีย้ายกูนั่งส่งมาจารี อะไรเจ้าสาบีเสียหาเลยมาลากเร่หลบเจ้าสมบูรณ์จ้าเร่ลูเนตราจะได้เสียนี่ฮะชีเดียกันเนี่ยอิงกูพิจารณาเร่แต่พักแกงกูช่วยมองมองในยาตัวจ้าเราปะเอ๋ฮาเล่ตัวเย่ต่อยตรงนี้เนี่ยตัวคว้าตัวเป็นแบบมาเลยอาการเจ้าเนี่ยจะจูบอยู่บีรอไอ้ดีตาตัวไอ้มาในขึ้นแต่งตาตายาวาเปลือยลูกชีเก๋อะไรลูลูอเมียรีพาตาพาวะเปลือยเปลือยเฉยเฉยในทางสัตว์จ้าเร่ ตอนนี้มาเราไม่มีรถที่ตาหามานี่แทนสินค้ากันเช่นมาเกเรตะโกนดังไปกูตัดที่ยาลาเกดีนี้ยามมาเลยไอ้ลูกเป็นมือเจ็บมาบีกาจะคงใจงี้กางเมลูจะยาลาปงท่าจะปัทมาอุจวาพอกี้เอพีแต่งตะลงปงแจงกูลีราวชิปีได้ใส่ถูจารีไอ้นาชิดทองตองจีปงตะเดนทูบุกโกแต่งจีกูใส่ถูจารีเชื่ออุจวา แต่งเข้าเพียใส่ถุงยันตัวเตียอินเจสาเรติดดีกูต้องพิจารณาปงอะไรติดดีมาสีทวีปีจันตราจาวนางดอกข้าจวนติโกยเจ็บีต้องพิจารีนั่นเมนจีเรกาเลแต่งดีกูใส่ถุงปีรอเพื่อเรื่องเจ็บมาบุยาจวนติโกเป็นเมียต้องมูเมงโซเคราปงชีกาแต่งใส่ถุงเรกาหน้าเป็นมาใส่ถุงจารีแต่งดีกูขณะขณะเลราจาวนั่นเมนจีแทงกูมีเมียในค่ะนี่เป็นมากูโจปูแต่งดีกูใส่ถุงปี กี่ลูกคอเร่ต้องเอาในป่าตาเลยค่ะย่าเป็นมาพิโลโบอเมริกาเกเรอะไรค่ะก็ทราบอยู่ชนิดที่ได้ไหมแกย่าอันเวนดูฮะทุกคนได้หนึ่งกูนี่เป็นมาใส่ทุเรศีบีย่าเป็นมารอต้อนไล่ลีชีเกจารีอพอได้มาได้หนึ่งกูใส่ทุเรศนักมารอลูรูฮะก็งี้มองมาชีเรบัวเรโกยิ้มบุษราเน่เปียวเปียวป้าป้ากาจ้าคงจารีอะไรลูกเป้สาดเจ้ามาสินค้ากันอะไรลูเรม้าพงน้ำมา เน่เลงกุยซาเรตุริยาเรมชีบาบุเลงกุยเอ็นซาละวาเจนทีวีละกาพงอพีเชมเบโกดีกับบีโรละกามองอพีพัสเซโกต้องบีโรละกากาจ้าคงจารีเอรีนักมารอเชมีแตงโกอายาอยู่บีโรพัสเซเน่โมยาเรปลุยโกดีเทนจารีเลียบยาตามันขัดแตงโกตุยบีโรเลงกุยโกดีเทนเกจารี น้องเขามารอแต่เป็นติดต้องรู้กูอารมณ์ไหลทวนบีพิลูทาร์เรพงนี่บอกเปล่าเกเรตุริยาเรโกตีมือตุกาตีมือจับบีเจ้าลูกชูกาซีเจสายน์ลาโกโกยิงกาคาเชโกกุยกาเชโดนลากีนักฮาตงอาพิลูยมยานีมูซาบีองนารีมูยิ่งดีเปลี่ยนตลาดรับบ่เอรินักมารอมูดะเพื่อไปจ้าลาเกเรเอริเจงอาซาบีจะกูกาลาตันชาติอะไรเทตาอะไรนิสินนิตาเจมบาลีชิเกจารี โมก็ไปสูบีพี่บอกลาลาปงตะโกนนายนี่จะไปได้ในใส่ถูบีรอเจ้ามาขยายไอ้ตัวตะโกนได้ไปก็ยังอ่ะขอกูทูบูไปสูบีรอเลยอามีดุนชิเกเรโมก็ไปลุนเมดุนมองการอเอรีไปกูนุยาดีจะเชื่อไปปีกาซาลามาเจ้ามาลีชิบีก็ไปดินนายนี่เพื่อนเบลสีบุยาตัว
more core at the way, Natrigo, Puzo Patabi, Kaja Conjara go down to Biro, Mekoyara, Pipo Yava Rodrigue. Good in Sabi Magaro, Kaling any, Que Yosure, Bomi Libe, Pipareshi. The Karanga, the Yaduji, Uga Surashi. Ugaga, Kaling Erego Duyen, Jinjin and Nasasan Debi, Tamwin in Ladane Biosulishi. Kaling Erego, Nasa Madayabu do go to Yenle, Alonso Sutati. The Nero, Nidabi Sisan de Kushiga, Tupia Ada, Kaling at the Yaha, Shone below Tare, Gimare Queyoji Dongu Gujinirago, Tati Tala Mirabo. Kaling Eli Wesariga, Nuambaso Pianirata, Sinye Tamizaru de Gabebo. The Yaduji Ugaga, Kaling Ego Gie, Duye Mingele, Gazu Ugo, Tria Mia Lari. Sanshin Chubigaro, Pisirigo, Ponto Lumiani Raza, Sayan Bimbama, Uga Yanirago, Tria Matami Bu. Kaling Eligole, Kayumasai Mi Babu. Sinye da Kale de Yaunine, Dusai Mashi Pisirigo, when I mamma Mahobe. Sayan Wago, Uga Yalarago Mino, Chubiga, Kaling Ego Swepepepi, Ugago, Kayi Ujo Bure. Ugae bongbenga, a tatan wagaman di danirago. Ugaga, di caligo, palo jinle lumiba. Sangji ni me lupio lai daza, chubile, kaling ego, same machines on it. Hey, palo jinle legua lumila yari. Kaling eliga, jano apo adre, diga quio to kuwe jinne lupio rabo. Kaling elujine yoga, dan muji daza, sanshin chubiga, to end on it. Di quio donguriga, to kugo wewe mala lumila mire. Kaling egale, hoke, jano apoga, quichita de. Take the she quigo muibu, tribu jarale, madanaimu. Di shun quio garo, a sabo magonu lujan naba lupi lai dabo. Sanshin chubigale, say dozone. Ha, di quio gonzago webu, mimabasan balashi lule lumi lai de. Binaga jani yare ugaha, chubi yes a gana wimma chulare at danza, mina shun made orabo. Kaling eliga, janoma, wida se babari. Dingui de sene, Welo Yamala Kamyalu Piamiri. Chubi de ya, Minaji Nia Dobby, D. Yoga, the Se Temaga, Amyaji Dene, the Ya Dene Gualu, Piolai Dabo. The Ya Duji Ugago, Songs and Kaya Dredjangle, Kaling a good old Apianiri. Taja, Minga, Alaga Ching La Pionabe. Holuji Mingu Sangayara, Anna Ziarang Gaunibi Lubiore. Tido ma, Ugale, Tangwe Mutemi Lu Yusabi. Quayo got a dog on ago. Me a pogaro, di quayogo, a dolly chamabe, lubio like day. Kaling egale, ugago, jinjis on e, unyo no salipi, hobare uji kamia. Jano a poga, dumiada garita, jano boma a gonzoma. Tajang, jano gale a pogo, quayo gonza webis and ava lubiole. Ugaga, oh, hola. Gale, dumiada gata gone a podia babe. Tabe me, minti mam ho babu lubiore. Kaling egaro, Uga yez a gata, Quayo go be bobi se winsazone, Quayo go, we the sene welu yaye, they gama velu, ye bio bio like me, eh? Ningega, do a poor dra, see the natra de ya tapongo Uga jibi, the naguna pianirabo. Do a pogole, Uga manji me, eh? Quayo galila sang yabaga, alone bio nili mebo. Ugaga, Kaling ene, do a poor oro go, the nini neguni bodra, some pia like be. Eli. Di yogo, wait a sene welu yayele, jama bolu bio lady. Uga yez a gaza, chobiga, and all the lulanzi lady. Ugaga, bion laye, chobigo, yesi de pem me bia libi, long wego, do say be me zure the bobo. Tabi me, sanshi and chobiga, loba alongi du piedata, uga yesi me bia go mamimu. Do me niaga, the yara and pisigo, the sene welu yamelu, uga bio la bongo be. The Yaduji Ugaga, Dugu, now young Nijin Lube Nale Lady. Chubiga, the Nye Ligo Jibi, the Yoda Yuan Pyongye, Gami, Mingo Naga, wait a sene yame. Minga, Tabi me, di Quyogo, but do a goony mamma babe, then I my yame. Erilo, then I, don't who's alone be made. The Nye Lide, same account you dorabo. Luji de Yauda, then I'm both them alwede a yogi. Sanshin Chubiga, Dugu, long pure pure like Menti Bari. Sabia Zwane, Kang I say Tabi Tokadare. The Nele Goji B, Chobiga, the Vota the Lubio Napo. Uga Landry B, Nayana Panieti, Totari Pitari. The Nele Satika Kanzaya unload Dedra, Chobigo, a Gija Dota Tradari. Kalea bought a Naya Lilo, Gina Nia Chobigo, Uga, Jimmy Arabo. Taja, the Nele Go Lanko Libi, Hey Kali,
ဟိုကြောက်ခဲကိုသွားယူစမ်းလို့ပြောလိုက်တယ်။တငယ်လေးကလည်းဦးကပြောတယ်လို့လမ်းမင်းမှရှိရဲ့ကြောက်ခဲတကယ်ကိုသွားယူလာတယ်။ပြီးတော့ချိုပေကမင်းငွေတစ်ဆယ်ဆန်ရှင်ကိုပေးလိုက်။ပြီးတော့မင်းလက်ထဲကကြောက်ခဲနဲ့ခွေးတကောင်ကိုထုခွဲပစ်လိုက်လို့ပြောတော့ကြပြတလေးနဲ့ဝင်ဟန်တာရာပေါ့။ချိုပေကတရားသူကြီးမင်းအနေနဲ့ဆန်ရှင်တယောက်ရဲ့ပစ္စည်းကိုအခုလိုမတော်မတရားမဖြည့်ဆည်းနိုင်တဲ
PC tu jai kwe ra, me ne pa sa no le. Tu jai kwe bi yen, eri mi ji ju be ri gu, tu te yau te te nai toa nai na be. Me mbyo de lo pya da be lu pyo lai da po. Cho be ga le, miak ka le, san bia ne, ha, te ya tu ji me yen. Jano pyo ra ga, kwe yau te ku lung gu, a gang bakari dai, tu te yau te te bu pyo ra po re. Te ya tu ji u ka ga, me asa ga pyo ro ga, eri lo mho bu. Tu we bi PC gu, tu da bo ja lo kwen shi ra be. တရုတ်ကိုဖြစ်စီပြီးတဲနိုင်ရင်ကြံနှစ်ယောက်ကိုသူပိုင်ပြီဘလို့ဖြစ်ဖြစ်သူတဲလို့ရပြီလို့ပြောလိုက်တယ်ချိုဘေးကဒါကတော့တရားသူကြီးမင်းကကျွန်တော်ကိုစကားလဲပက်ကပ်ပြောတာပဲဒါမတရားပါဘူးခင်ဗျာလို့ပြန်ပြောတယ်ဦးကကလည်းငါပြောတာကစီကန်နီလန်ကြတယ်မင်းစကားအတိုင်းငါပြောနေတာလို့ပြန်ပြောတော့ချိုဘေးလည်းမျက်နှာငယ်လေးနဲ့ဒီလိုတစ်ဖက်မရိုက်တဲ့မှာဘူးခင်ဗျာဒီအတိုင်းဆိုကျွန်တော်အများက
Tuga, the yo bello jena. Me, don't go go wait a sene, a show macanae, did a cuckoo at the jeepy lido. Attend the macobi, to oppose you go de dabazi. Tuga, me and drunna yo piantake lay made it. Chobe le, madadare so, uka is a gata, wait a sene lile layaro rabo. Tangeli garo, one das on it, to ingu de dare. Ugaga, hey, ding wait a sego, me and pasan won't name a tail line chobe. Tiba sango, a theta pound to be a madaya tainta. Tama, meha, luda yaw ye say dago, macho name me a, me nine three yane lame. Nay, you do pissy, see ye name barre do pissy, sana tinesura, me mataba chubi lupiobi, do lendu, sashao tabaro de hegue. Pomi ligaro, tiniamabe, pison tababishi, nasi bizarre breed them ya alo, mingalashi doni, yamago, pansa in a jabazishi.